မောလိဝတ္တပညာရှင်ဒေါက်တာထွန်းလွင်ရဲ့မြန်မာနိုင်ငံ၏လက်ရှိရာသီဥတုပြောင်းလဲမှုများဆိုတဲ့ခေါင်းစဉ်နဲ့ဟောပြောပွဲတစ်ခုကိုဝါနိစပွဲရများအသင်းမြန်မာနိုင်ငံမှာဒီဇင်ဘာလ18ရက်နေ့ကဟောပြောခဲ့ပါတယ်။ငွေငယ်လေးဆိုတာတက်ကူပထမနေ့ကကျွန်တော်စတင်ပေးရတဲ့ပဲ။ကျွန်တော်ရရတင်ကြမှုနဲ့ပဲတိတ်ပန်မောလိဝတ္တပွဲရ။အဲ့ဒီတော့မောလိဝတ္တခန္ဓာလုံးအရာရှိဖြစ်သူကလည်းကြိုးစားနောက်ဆုံးကျွန်မနိုင်ငံကိုပြည်နယ်တဲ့ဆုံးပြန်လာတော့ဘူးကြည့်ပြန်လာပါပြန်လာတဲ့အချိန်မှာကျွန်တော်ရုံးမှချိတော့ရုံးမှကျွန်တော်ထွက်လာတာဒါပေမဲ့ရုံးမှသူရောက်လာတယ်ကျွန်တော်ဒီဟောပြောပွဲကိုလည်းဒီစုတောင်းရပဲပြောမှာဖြစ်တာအဲ့ဒီဟောပြောပွဲကိုညနေ3နာရီကနေစတင်ခဲ့ပြီးဝါနိစဘွဲရတွေပညာရှင်တွေနဲ့စိတ်ပါဝင်စားသူအယောက်30ခန့်တက်ရောက်ခဲ့ပါတယ်ဒါကတော့ဒါကလည်းတက်ရောက်တော့တက်ရောက်ပြောတယ်အကြမ်းဖူးမက်ဆန်ဆောင်ပြောတယ်ကျွန်တော်ကျွန်တော်ဘယ်လိုမှမနေလို့ရှိတာအကယ်ပြီးတွေးပါဒေါက်တာထွန်းလင်းကမြန်မာနိုင်ငံမှာလက်ရှိရာသီဥတုပြောင်းလဲမှုတွေနဲ့လူတွေရဲ့လွဲမှားတဲ့ယုံကြည်မှုတွေအကြောင်းကိုအဓိကထားဟောပြောခဲ့ပါတယ်အနိစ္စဒုက္ခအနတ္တတရားကိုပြောထားတယ်ဘာသာတရားတွေလက်စားလို့ဘုံကြီးဝတ်ထားပါစီရင်လာရဖြစ်နေမှာနော်ကျွန်တော်ကစီရင်လာရကတည်းကစတယ်ဤဒီစီကအဲ့ဒီခေါ်တဲ့ခေါ်တဲ့ဆိုင်ရပေါ်မှာစံပြပါမယ်နားမရအကျိုးရစရာဆိုင်ပေါ်ပေါ့ရှင်းတာဒေါက်တာထွန်းလင်းဟာသူ့ရဲ့ကိုယ်ပိုင်မိုးလေဝသ website ဖြစ်တဲ့ www.thonlin.com ကို2010ခုနှစ်စက်တင်ဘာလကုန်ပိုင်းကစတင်တည်ထောင်ခဲ့ပြီးရာသီဥတုအသိပညာပေးဆိုင်ရာသတင်းတွေကိုတင်ဆက်နေတာဖြစ်ပါတယ် website ကို visit လုပ်နေတဲ့ပုံမှာတိတ်မလို့ရှိပါဘူးဒီနေ့ဒီနေ့ငါ့ချုပ်တဲ့အကြည့်ရဲ့ website ဒီအမှန်ချိန်လမ်းနာတွေကပြည့်ကျင်တဲ့အချက်တွေမကြာခဏမြင့်တယ်ကျွန်တော်တက္ကသိုလ်ကနေလုပ်နေတဲ့အလုပ်တွေရရှိရချလို့လုပ်ပါမယ်ဆောင်ရည်ဒါအဓိကကြည့်တဲ့အခါတော့ယာတိကုတ္တပတ်သက်တဲ့တတိယဝင်တော့အဘောအမြင့်ချိန်အသက်ကြီးရတယ်ကွန်ပျူတာစီဆိုင်ရစရန်အတွေ့အကြုံတွေနဲ့အပူတွေစောင့်ကြည့်ပြီးပြုစုလုပ်ရှင်ဝါနိစပွဲရများအသင်းမြန်မာနိုင်ငံဟာစီးပွားရေးပညာရပ်တွေနဲ့အထွေထွေဘုဟုသုတတွေတိုးပွားစေဖို့ဆိုတဲ့ရည်ရွယ်ချက်နဲ့ဘာသာရပ်ဆိုင်ရာပညာရှင်တွေရဲ့ဟောပြောပွဲတွေကို2003ခုနှစ်ကတည်းကကျင်းပလာခဲ့တာဖြစ်ပါတယ်ရှင်